ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကိုလာဆူဝေရဲ့ဘာသာပြန်ဆောင်းပါးတစ်ပုဒ်ဖြစ်တဲ့အနာသိမ့်ပြီးအစမတန်ရင်းနှီးပေးနေရတဲ့မြန်မာစစ်တပ်ဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်။အောင်မွေးရဖို့ပေးဆက်ခဲ့ရတဲ့ရင်းနှီးကကြီးလွန်းနေတာကို Pirates Victory လို့ခေါ်လို့ရှိပါတယ်။ဥပမာတစ်ခုပြောရမယ်ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း4000ခန့်ဖြစ်တဲ့ BC 296ခုနှစ်မှာယခုဘော်လ်ကန်ဒေတာလို့ခေါ်ကြတဲ့နေရာမှာပိုက်ရက်ဆိုတဲ့တိုင်းနိုင်ငံကြီးရှိခဲ့ပြီးတော့ဘရင်ဖြစ်သူပိရက်စာကျူးကျော်လာတဲ့အီယာမတက်ကြီးကိုအောင်မြင်စွာတွန်းလှန်နိုင်ခဲ့တော်ပဲတော်လဲပဲသူ့တိုင်းနိုင်ငံဖို့ကပျက်စီးခြင်း၅ပါးစိုက်ခဲ့ရပါတယ်သူ့အနေနဲ့နောက်ထပ်အောင်ပွဲတစ်ရက်ရယူနိုင်စွာမရှိတော့လို့ဝန်ခံခဲ့ရကြောင်းစူဇမတ်ရှိခဲ့ပါတယ်ရေတူမှာရေးသာတော်လဲရေးရှိမှာအရှုံးများသာထွက်ပေါ်ခဲ့ရတဲ့အောင်ပွဲမျိုးလဲဖြစ်ပါတယ်ဖေဖော်ဝါရီ1ရက်နေ့မြန်မာစစ်တပ်ရဲ့စရုပ်ထအကြိမ်အာဏာသိမ်းခဲ့မှုဟာဖြစ်ပွားလာတဲ့သွေးထွက်တန်ယူမှုများကြောင့်နိုင်ငံတိုးတက်ရာတိုးတက်ကြောင်းများကိုဖျက်ဆီးပစ်ခဲ့သည်သာမက၎င်းတို့ရဲ့ဂုံတိတ်ခါနဲ့လဲလဲယူလိုက်ရတဲ့အောင်မြင်ခဲ့မှုမျိုးဖြစ်လာခဲ့ရပါတယ်ရခင်ကယခုလိုအဖြစ်မျိုးမရှိခဲ့သေးပါဘူးတမတော်ဟာမြမလွတ်လပ်ရေးမှာပါဝင်ခဲ့တဲ့အခမ်းကဏ္ဍကြောင့်ဂုံသိက္ခာမြင့်မားစွာစတင်လာခဲ့တဲ့စစ်တပ်ရဲ့ပထမဦးဆုံးချိန်အာဏာသိမ်းခဲ့တဲ့1958မှာအိမ်ဆောင်ဆိုးရအဖြစ်18လကြာရပ်တည်နိုင်ခဲ့ပြီးထင်သလိုလုခွင့်ရခဲ့ခြင်းကြောင့်နိုင်ငံယူရင်းလာတဲ့အရေးကိုယာယီဟန်တားနိုင်ခဲ့ပါတယ်ဒုတိယအကြိမ်အာဏာသိမ်းခဲ့တဲ့1962မှာစိတ်ကူးပေါက်သလိုဖန်တီးလာတဲ့ဆိုရှယ်လစ်စနစ်ဟုဆိုကာတာထွက်လာ၍လူလူကြီးရဲ့ညှဉ်းညင်မှုနဲ့စတင်ရင်ဆိုင်လာခဲ့ရပါတယ်။တတိယအကြိမ်အာဏာသိမ်းယူခဲ့တဲ့1988ခုနှစ်မှာတော့ပြည်သူတို့ရဲ့ဆန့်ကျင်တော်လှန်မှုကြီးကိုအကြမ်းဖက်တိုးမြင့်ကြတဲ့အထိနှိမ်နှင်းခဲ့ကြပြန်ပြီးစစ်တပ်ရဲ့ဂုံတိုက်ခါကြာဆင်းခဲ့ရပြန်ပါတယ်။နှစ်ပေါင်း20ခန့်ကြာမှသာပြုပြင်ပြောင်းလဲရေးများပြုလုပ်၍ပြန်လည်တိဆောက်နိုင်ရန်လုံပန်းလာခဲ့ရပါတယ်။ယခုခါတွင်နိုင်ငံရာစစ်တပ်ရဲ့အစာပြူလာခဲ့တဲ့အချက်အသေးကြီးတွေကြာရောက်နေပြီဖြစ်ပါတယ်။စစ်တပ်ဟာထုံးစံအတိုင်းလူလူအားနှိပ်ကွပ်ထားရန်ကြိုးပမ်းလာခဲ့ပြန်တော်လဲဖေဖော်ဝါရီရဲ့အာဏာသိမ်းပွဲကြီးနောက်ပိုင်းပေါ်ပေါက်လာတဲ့ကန့်ကွက်ဆန္ဒပြပွဲများအဲဒီကမှတဆင်လျူလျူထွက်ပေါ်လာနေတဲ့အမျိုးမျိုးသောရပ်ဖက်နဲ့တိုင်းရင်းသားလူမျိုးစုလက်နက်ကင်ဆန့်ကျင်မှုများနဲ့ရင်ဆိုင်လာခဲ့ရပါတယ်။နေကြတီတာများကြီးစေစုနှစ်ပေါင်းများစွာကြာညောင်းခဲ့တဲ့လူမျိုးစုပြိခများလည်းပြန်လည်ခေါင်းထောင်လာခဲ့ပါတယ်စစ်တပ်ဟာအောင်ပွဲရရှိတယ်လို့ခဏတာမျှပြောနိုင်ရန်အတွက်တံပိုးကြီးစွာပေးထားရသောလက်နက်အင်အားများကိုအကြီးအကျယ်ထုတ်နှုတ်သုံးစွဲလာခဲ့ရပါတယ်ထို့နောက်တွင်စစ်တပ်ဟာ၎င်းတို့ရဲ့ကြိုးပမ်းမှုအောင်မြင်သည်ဟုကြေညာပြီးနှစ်နှစ်အတွင်းလူမှုကိုစားပြုအစိုးရမျိုးဖြင့်အုပ်ချုပ်သွားရန်ကတိပြုလာခဲ့ပါတယ်၎င်းတို့ဖန်တီးလာမဲ့အစိုးရပုံစံဟာနိုင်ငံတကာကလက်ခံထားတဲ့ဒီမိုကရေစီအဓိပ္ပာယ်ဖွင့်ဆိုချက်များနဲ့ကိုက်ညီမှုရှိခြင်းမှရှိမှာပါစစ်တပ်ဟာနိုင်ငံရဲ့အနာဂတ်နိုင်ငံလမ်းကြောင်းကိုကြိုးကင်ချဲလဲသွားရန်ကြံစည်နေသည်မှာတိတာထင်ရှားလာခဲ့ပြန်ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာနိုင်ငံရေးအင်အားစုတစ်ရပ်အဖြစ်ဖယ်ရှားပြီးတော့ဥပဒေကိုလက်တလုံးကြားလိမ်လည်ထားတဲ့နီလန်းပေါင်းစုံနဲ့ဒေါင်ဆန်းစုကြည်ကနိုင်ငံရေးမှာဖဲချင်းရန်တို့ပင်ဖြစ်ပါလေစစ်တပ်ကပြောနေတဲ့အောင်ပွဲဆိုဒီကလည်းစိတ်ကိုလှဲ့စားပြောဆိုနေခြင်းမျှသာဖြစ်ပြီးတော့၎င်းတို့အပြောကိုပြည်တွင်းပြည်ပကမေးခွန်းထုတ်လာကြပါလေထို့သောပေါ်ပင်သဘောပြောဆိုနေနိုင်တော်လဲတကယ်တမ်းဆန်းစစ်တပ်မီဆိုလျင်နိုင်ငံရဲ့အနာဂတ်တမက၎င်းတို့ရရှိခဲ့ပြီးတော့ဩဇာလွှမ်းမိုးနိုင်ခွင့်ကိုဖျက်ဆီးလိုက်ကြခြင်းပင်ဖြစ်ပါလေနိုင်ငံတွင်းရှိလူထုလူဒန်းစားအလွာအသီးတွေကိုထိခိုက်လာနေသောပြည်တွင်းအကျအတဲကြီးကိုဤသို့သောအပြောများဖြင့်ဖြေရှင်းနိုင်မီကမဟုတ်ထိုစားတိုင်းသားလူမျိုးစုများရဲ့ရန်လိုမုန်းတိမှုကိုစွန့်ပေးလိုက်သလိုဖြစ်သွားခြင်းသာဖတ်တင်ပါလိမ့်မယ်အလုံးလမ်းမဲ့နှုံးလဲမြင့်တက်လာပေဦးမှာပါနိုင်ငံသားများဖို့စင်ရဲတွင်နတ်သည်ထက်နတ်လာသည့်ဘဝမျိုးနဲ့ရင်ဆိုင်ကြရပေဦးမှာပါထို့မြတ်မကသည်စစ်တပ်ရဲ့လက်ချက်ဖြင့်အသက်ဆုံးခဲ့ကြသူများရဲ့ထောင်ပေါင်းများစွာကြံရှိနေတဲ့မိဘဆွေမျိုးမောင်ဘွားများရဲ့မုန်းတိမှုများဖြစ်ပေါ်လာအောင်ဖန်တီးပေးခဲ့ပြန်ပါလေအနာဂတ်မှာစစ်တပ်ရဲ့ဂတိများမိတို့သောဆောင်ရွက်လာမှုမျိုးကိုမဆိုယုံကြည်မှုရှိကြတော့မှာမဟုတ်ပါဘူး
နိုင်ငံတော်ဖွဲ့စည်းများရဲ့ဂုဏ်သိက္ခာများပျက်စီးသွားခဲ့ရပြီးမိတို့တော်ဘူအုပ်ချုပ်မှုနဲ့ထိန်းချုပ်လာမဲ့ပုံစံမျိုးကိုတန်တရားဖြင့်ဆက်ဆံလာကြမှာဖြစ်ပါတယ်ဤသို့ဖြင့်လူမှုနိုင်ငံရေးနဲ့စီးပွားရေးပိုင်းတို့မှာထိန်းကိုမရှိပျက်စီးခြင်းမှပျက်စီးလာအောင်တုံးပို့ပေးနေခြင်းမျိုးပင်ဖြစ်ပါတယ်အာဏာသိမ်းမှုနဲ့နောက်ဆက်တွဲဖြစ်ပျက်လာမှုများကြောင့်နိုင်ငံတကာမှစီးပွားရေးရပူပေါင်းဆောင်ရွက်လာဖို့လက်ရှောင်လာကြပါတယ်အသည့်စိတ်ဖြင့်အကူအညီများမဖြစ်မနေပေးမှဖြစ်မိတော့မည်ဟုခံယူထားသောအလူရှင်နိုင်ငံများပေါ်ပေါက်ကောင်းပေါ်ပေါက်လာနိုင်ပါတယ်ဒေသတွင်းရှိနိုင်ငံများစိတ်ပါလက်ပါမရှိလာတော့လဲမမပြည်ရဲ့မဟာဗျူဟာမြောက်ချက်ချာကြမှုနဲ့တယံဇာတပေါ်များမှုတို့ကြောင့်လက်ရှိအာဏာစုပ်ကင်ထားသူများနဲ့ချုပ်တီးထားနိုင်စွမ်းမရှိဘဲဆက်ဆံကြရပေဦးမှာဖြစ်ပါတယ်နောက်နိုင်ငံများကမူစစ်တပ်ရဲ့လုပ်ပုံကင်ပုံများကြောင့်အနာဂတ်တွင်ထွက်ပေါ်လာမယ့်အရက်သားအစိုးရပုံစံမျိုးအပြင်းပန်းအဖြစ်ဖြစ်စေကမူ၎င်းတို့ရဲ့မူဝါဒများကိုလက်ခံဖို့တန်တရာရှိနေကြပါလေရုရှားဟာအာဏာသိမ်းခေါင်းဆောင်ရဲ့အနီးကပ်မဟာမိတ်တဦးအဖြစ်ထွက်ပေါ်လာခဲ့ပါလေစစ်တပ်ဟာ၎င်းတို့ရဲ့အကျိုးစီးပွားကော့ကွက်လေးကိုသာကြည့်ပြီးပြုမူလာခဲ့မှုကြောင့်မိမြပင်အယောင်တင်ဖို့ကြိုးပမ်းခဲ့စေကမူနိုင်ငံအတွင်းဂုဏ်သိက္ခာမှာဖတ်ဆဲ၍ရနိုင်မှုမရှိတော့ပါဘူးထို့အတွက်ရာရှိသည့်များကိုစစ်တပ်မိသားစုအတွင်းမှသာရှေ့လျှောက်စုဆောင်းကြရပြီးတော့မှာပါမြမတမတော်ရဲ့တခါကဂုံယောင်ထွန်းပြောင်းခဲ့တဲ့တိုင်းပြည်အတွက်ဆွန့်လွတ်ဆွန်စားရဲသူများဆိုတဲ့စိတ်ဓာတ်များအစားစစ်တပ်ရဲ့အကျိုးကိုသာတည်ဖို့ရတော့မယ့်အဖြစ်အလွယ်တကူအစားထိုးဝင်ရောက်လာကြမည်ဖြစ်ပါတယ်ပြီးခဲ့တဲ့ဆယ်စုနှစ်အတွင်းလွတ်လပ်ခွင့်များအလိုက်ထိုက်လျောက်ရရှိလာတဲ့လူငယ်များတိုင်းပြည်နဲ့လူမျိုးအကျိုးတည်ဖို့ရန်ရည်ရထားသူများရှေ့လျှောက်ကမ္ဘာအလယ်မှာမျက်နှာမွေးဘဝဖြင့်နေထိုင်သွားရတော့မယ့်အရေးကိုသိမြင်နားလည်လာသူများကတော့စစ်ထဲဝင်ဖို့ရှောင်ရှားကြမိတာဖြစ်ပါတယ်။အများစုကပြည်ပသူသာထွက်ခွာရန်ကြိုးပမ်းလာကြမိဖြစ်လို့တိုင်းပြည်ရဲ့ဉာဏ်ရည်ဉာဏ်သွေးများယူစီးဆုံးရှုံးသွားတော့မှာလည်းဖြစ်ပါတယ်။အထက်ပိုင်းမှစစ်ကောင်းဆောင်များရဲ့ကိုကြိုးကြည့်မှုနဲ့အဖွဲ့အစည်းအားကိုးဖြင့်ဆက်၍မာနထောင်လွှားယုံမာနေမှုကြောင့်အာနာသိမ့်ပွဲဆင်နွှဲလာခဲ့ခြင်းဖြစ်ပါလေ။သို့တော်လည်းစစ်တဟငကူကလေးကထိုကဲ့သို့သောအခွင့်အရေးများကိုအမျိုးသားရေးအမိတက်ပြီးရရှိခံစားနေကြပြီးလည်းဖြစ်ပါလေ။စရုပ်ထချင်းအာနာသိမ့်ပွဲဟာထူမြလောက်နဲ့အာရတင်းတိမ်နိုင်ခြင်းမရှိရသော၎င်းအတွက်အချက်မှား၍သော၎င်းကျူးလွန်ခဲ့ကြခြင်းသာဖြစ်ပါလေ။စစ်တဟအာနာသိမ့်တဲ့အစဉ်လာမှာထိုင်းနိုင်ငံကိုမမီသေးတော်လဲမိမိတို့ရဲ့ကိုကျိုးအဖွဲ့အစည်းများအကျိုးနဲ့ဝါဒရေးရာမှာပဲ့ကင်နိုင်တဲ့အာဏာများရရှိရာရရှိကြောင်းလုပ်ငန်းစဉ်ဖြစ်အစင်လာတရက်ပေါ်ထွန်းလာခဲ့ပြီဖြစ်ပါတယ်။ဤဒီကဖြူဖြက်ရန်ခက်ခဲလာတဲ့လွန်စွာအနေရများသောအသွင်မျိုးဖြစ်လာနေပါတယ်။ထိုတိုင်းဆက်သွားမည်ဆိုကတိုင်းပြည်အားအစိုးရကောင်ပုံစံဖြစ်အုပ်ချုပ်သွားမဲ့အဖွဲ့အစည်းများကိုအလွန်မင်းအားပြော့သွားဆက်သွားစေခဲ့ရုံသာမကတန်တရားများဖြင့်သာဆက်ဆံခံရရဖို့ရှိနေပါလေ။အာနာသိငယ်မှုဟာမိမိကိုမိမိထိခိုက်နာကျင်အောင်ပြုလုပ်ခြင်းဖြင့်ရရှိလာတဲ့ဒဏ်ရာဒဏ်ချက်မျိုးသာဖြစ်ပါလေ။စစ်တပ်အတွက်အချက်ချင်းလက်ငင်းပျက်စီးမဲ့အနေမျိုးစိုက်လာရုံမကနိုင်ငံရဲ့ဂုဏ်သိက္ခာပြန်လည်ထွန်းတောက်လာရင်းနဲ့ကြွယ်ဝဖွံ့ဖြိုးမှုတို့ဖြစ်ပေါ်လာရေးကိုဆက်လက်ဟန်တားပြုနေမိတာဖြစ်ပါလေ။စစ်တပ်ဟာ၎င်းတို့ဟာပြည်တွင်းပြည်ပကတလီတစားဆက်ဆံခဲ့ကြခြင်းမရှိဟုယူဆကောင်းယူဆနိုင်တော်လဲတကယ်တမ်းတွင်ထို့သို့လေးစားခံရအောင်ရရှိမဲ့အခြေခံသဘောတရားများကို၎င်းတို့ဖာသာဖျက်ဆီးခဲ့ကြပြီးဖြစ်ပါလေ။သို့တော်၎င်းတို့ကတော့မိတို့များမူမီမဟုတ်တော်လဲတကယ်တမ်းမြန်မာပြည်သူများကဒုက္ခတုခများခံစားကြရတော့မှာဖြစ်ပါလေ။ပီရက်စ်ဘရင်ကြီးလည်းသူရရှိခဲ့သောအောင်ပွဲဟာသူ့ရဲ့တိုင်းနိုင်ငံအားပျက်စီးသွားခဲ့တဲ့အဖြစ်ကိုကောင်းစွာနားလည်ခဲ့တော်လေမြန်မာစစ်ကောင်းဆောင်များကမူသူ့ကဲ့သို့ခံယူနိုင်စွမ်းရှိပုံမရပါဘူးရေတော်ဘုံမုတ်ချအောင်ရမယ်ယုံမာရက်ဆက်အကျန်းဖတ်စေအုပ်စုမုတ်ချကြဆုံးရမယ်ပုံကတော့ကရင်ဒီတိုင်းရင်းသားများကအကျံဖက်စစ်တပ်ရဲ့မိရှုတက်ဖြတ်ခြင်းခံရတဲ့ပြည်သူ35ဦးကိုမြုပ်နှံသင်းကျူပေးနေတဲ့မြင်ကွင်းပဲဖြစ်ပါတယ်